ခိုင်ယိုးမရဲ့တောင်စင်တောင်တန်းတွေကမြေပြန့်ကိုလျားလိုက်တွယ်လျပြီးစီမျောလာကြတယ်။ယိုးမရဲ့အလဲပိုင်းညာဒေသရဲ့တောင်စင်တောင်တန်းများကြားမှာမန်းချောင်းဟာရစ်ခွေပြီးတော့မြတ်စွာဘုရားရဲ့ခြေတော်ရာနှစ်ဆူကိမ့်ဝေရာသစ္စာဗန္ဓတောင်ကြီးကိုဖြတ်တန်းစီစဉ်ရင်းဧရာဝတီမြစ်နဲ့ပေါင်းစုပ်ခဲ့ပါတယ်။အဲ့ဒီနေရာကတော့မကွေးတိုင်းဒေသကြီးမင်းဘူးမြို့နယ်အတွင်းမှာတည်ရှိတဲ့မန်းရွှေဆက်တော်ဘုရားကြီးတည်ရှိရာနေရာဖြစ်ပါတယ်။အောက်ဆက်တော်ရာမန်းချောင်းဘေးနားမှာတည်ရှိတဲ့ဘုရားခြေတော်ရာအထက်ဆက်တော်ရာတောင်ပေါ်မှာတည်ရှိတဲ့ဘုရားခြေတော်ရာနှစ်ဆူကိုဖူးမြော်ရတဲ့နေရာဖြစ်ပါတယ်။မနိုင်ငံမှာရှိတဲ့နာမည်ကြီးဆုံးဘုရားပွဲများမှာအပါဝင်ဖြစ်တဲ့မန်းရွှေဆက်တော်ဘုရားပွဲကိုနိုင်ငံတော်မှာရှိတဲ့ဘုရားဖုဧည့်သည်အများအပြားလာရောက်ကြတယ်လို့လူဦးရာသီရောက်လို့ရွှေဆက်တော်ဘုရားဖွင့်ပွဲအချိန်မှာဆိုရင်လေဘုရားဖုဝန်ဆောင်မှုလုပ်ကင်သူတွေကရွှေဆက်တော်ခရီးစဉ်ကိုအမြဲတမ်းထည့်သွင်းနေဖြစ်တယ်လို့သိရပါတယ်မန်းရွှေဆက်တော်ဘုရားပွဲကိုနှစ်စဉ်တဘူရဲလာဇန်9ရက်ဇန်နဝါရီ21ရက်မှာဖွင့်လှစ်ပြီးတော့ဧပြီ18ရက်တကြံနှစ်ဆန်းတရက်နေ့အထိ3လခွဲခန့်ကျင်းပတယ်လို့လည်းသိရပါတယ်ရွှေဆက်တော်ဘုရားမှာအောင်မြေကုဌာဏတည်ရှိရလို့သိရပါတယ်။အောက်ဆက်တော်ရာအထက်ဆက်တော်ရာချင်းဖရာကလျာဏီတိန်ဒုတိယဇေဒီသစ္စာဓိပကအောင်မြေမုတ်ဆူတောင်ဇေဒီမြားကျဇေဒီနှစ်ကျိတ်ရှိစုလို့ဖြစ်တယ်လို့လည်းသိရပါတယ်။
ခုမြင်တွေ့ရတာကတော့အထက်ဆက်တော်ရာခြေတော်ရာပွားပဲဖြစ်ပါလေ七十六包我土味鸡肉点起吧嘞，吃了比着面部那个不当到白我点色比多嘛皮吧嘞。